郭家，其实你留在这里唱大歌的，我没有的，有没事这个不要忙，怎么样，阿龙妹，大家出去吧。来了吗？小罗，看你给他小罗找个新班的嘛？完了，怎么恁家的小罗没来呀？说了，再说一下大家，那恁那个家里的，俺们家没办法的。家里没，小罗这个的给，这路有没有啊？你拿去，小罗飞过来看看，小罗不能放回去。麻将呢，小罗，小罗这在楼。
ိုင်လဲနှွေးထွက်စွာကြိုဆိုပြီးတော့အခုဒီညရောက်တဲ့အချိန်ထိအားလုံးရဲ့စိတ်ဓာတ်တွေမှာဝတ်တာပီတိတွေနဲ့ကြော်လိုက်ချက်တွေနဲ့ကျွန်တော်တို့ကအားကိုးတဲ့စိတ်တွေကျွန်တော်မြင်တွေ့နေရပါတယ်အဲ့ဒီအတွက်ပဲကျွန်တော်တို့ဒီနောက်တော့ဝင်းပြောက်မိသလိုကျွန်တော်တို့ရှင်းသတ်မဲ့အဖြစ်တွေအတွက်လည်းခွန်အားတွေများစွာဖြစ်စီပါလေကျွန်တော်တို့ရှင်းသတ်ချက်မျိုးဆက်များရဲ့မျိုးသားပြန်လဲဒီကြစီရေးဒီပိုဂရက်စီပြေဝါရရှိရေးဒီရင်းငင်းငယ်ရေးထောက်ရရရှိရေးဆိုတဲ့လမ်းကြောင်းကနေကျွန်တော်တို့ဟာဘယ်သောအခါမှသူချေသောမှာပုံမှုဆိုတာကိုကျွန်တော်တို့ဥတော်ကတိပြီးပြောကြားလိုပါတယ်ကျွန်တော်တို့ရဲ့ယုံကြည်မှုတောင်းတနေရတော့ကျွန်တော်တို့ဆက်လက်ကြည့်ရှိနေမှာဖြစ်ပါတယ်ကျွန်တော်တို့ခေတ်ရဲ့ဖြစ်ရည်တွေကောင်းစွာစီးရင်နိုင်ဖို့အတွက်ကျွန်တော်တို့ကောင်းစွာဆက်ပြီးတော့အလုပ်လုပ်ကြပါမယ်အပြင်တွေဟာအဲ့အတီးကိုသိဖို့အဲ့မျိုးကိုထားခဲ့မှာဖြစ်ပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ရဲ့စားစင်ရေးသတိအပေါ်ပေးခြင်းနဲ့အကြောင်းကြားခြင်းနဲ့ဆိုနေနိုင်ဖို့အတွက်ကျွန်တော်တို့တိုင်းပြည်သားရဟောပြောဖို့အတွက်ကျွန်တော်တို့တွေအားလုံးစုပေါင်းပြီးတော့တွဲလက်ညီစွာနဲ့ကျွန်တော်တို့အလုပ်လုပ်ကြမယ်ဆိုလို့ရှိရင်ကပ်ပါတဲ့နာသက်သက်ဆိုင်ရာကျွန်တော်တို့ရွေးထွေးသောစောင့်ကြိုနေမှာဖြစ်ပါတယ်။ဒါကြောင့်မလို့ရွေးထွေးသောစောင့်ကျုံနေမဲ့နာကတဲ့ဆိုင်အိမ်ကိုကျွန်တော်တို့တွေတွဲလက်မဖြုတ်တမ်းကျွန်တော်တို့ပြည်သူတွေနဲ့တူကျွန်တော်တို့ရှောင်လန်းကြမယ်ဆိုရင်ဝေးလာတဲ့ကာလတစ်ခုမှာကျွန်တော်တို့လူချင်းနဲ့ပန်းတိုင်ကိုရောက်မယ်ဆိုတာကျွန်တော်ပြောကြရဲဘုန်းချုပ်ပါလေအဲ့တော့အဲ့လောက်များတဲ့နှစ်တွေအစ်စ်တွေ
ပြန်ကြီးတွေကတစ်ဖက်လူငယ်စားပါတဲ့မိန်းမသားဘဝတွေကကျင်းတော်ထဲမှာနေရတယ်ဆိုတာဒီလိုကပြောပြတယ်ဘယ်ရဲ့ကျမ်းနဲ့တခြားဘဝအမှုတွေရတာရှိပါတယ်အဲ့တော့ဘယ်ရဲ့ကျမ်းနဲ့အမှုတွေထဲမှာပြီးဝေးဖောက်ဝေးနဲ့ဆိုတယ်ဆိုရင်နေထောင်နေမှာကတာသွားလာတာဖြစ်ပါတယ်ဘယ်လိုမှမရှိပါနဲ့ကျွန်တော်တို့ဒီလိုနဲ့ဘယ်လိုယူသားဝယ်ရှိပါဒီရက်နဲ့ဘယ်တော့ဝေးနေလဲဆိုတာအဲ့ဒီလိုခက်ခဲတဲ့ဓာတ်နေမှာဒီဝေးဖောက်ဝေးနဲ့ပြောင်းရတာသွားနေရတဲ့ဒီမလေးတွေရဲ့စိတ်ကဗလနဲ့ပြောမယ်ဆိုတော့အမှန်တမ်းပြိုလဲဖို့ကောင်းတာပေါ့ဒါပေမဲ့စိတ်တွေဘယ်တော့ကြာကြသူများတွေသူတော်တို့သူတို့ကြံခဲ့တဲ့အပြုံးမဲ့သူတို့နေနိုင်ခဲ့တာပဲဘာကြောင့်လဲဆိုတော့အမှန်တမ်းဒုံးပါတယ်ဟောဒီလိုပြည်သူလူထုကြီးကနောက်မှာတကယ်နဲ့ရှိနေတယ်ဆိုတော့သူတို့ယုံကြည်လို့ပါကျွန်တော်တို့အများအားယုံကြည်ကြပါတယ်ဒီတော့ဒီကနေ့ကျွန်တော်တို့အတိုင်းတာတစ်ခုဒီလူတွေသိကြတယ်ဆိုတာဟာကျွန်တော်တို့ကပန်းမွေနေပါပန်းမွေနေဟာဘယ်ပန်းမွေမဆိုပင်စီမရှိပဲအပြည့်မရှိပဲရက်စီလို့မရပါဘူးဖြစ်မလာပါဘူးတကယ်တော့ပြည်သူလူထုကြီးကကျွန်တော်တို့အတွက်ရက်စီနေခဲ့လို့ဆက်ဆက်ရှိတာစပြီးတော့ကျွန်တော်တို့တွေကိုပုံအောင်နေရာနေရာပေးခဲ့တယ်ကျွန်တော်တို့တွေကောင်းလာချုပ်ဖို့ဖိတ်စာတွေပေးခဲ့တယ်ကျွန်တော်တို့တွေကိုရေတက်ခဲ့တယ်ကတ်ပေးခဲ့တယ်အဲ့ဒီလိုနောက်ွယ်ကနေပြီးတော့ကျွန်တော်တို့ကိုပန်းမွေပေးခဲ့တဲ့ပြည်သူလူထုကြီးရှိနေခဲ့လို့အဲ့ဒီပြည်သူလူထုရဲ့ကျေးဇူးကြောင့်ကျွန်တော်တို့ဒီကနေ့ဒီရက်ဒီနိုင်ငံဆုံးရှားနိုင်တယ်ဆိုတော့ပြောချင်တာပါပဲ။အဲ့ဒီပြည်သူလူထုကပါတီဝင်ဖြစ်ခြင်းလည်းဖြစ်မယ်။ပါတီဝင်မှန်းလည်းဖြစ်ခြင်းဖြစ်မယ်။ကျွန်တော်တို့အားလုံးကိုနားလည်ဖို့ခေါ်ထားပါတယ်။ဒါကြောင့်လည်းဆိုတော့ပြည်သူလူထုကာကွယ်ပေးမှကျွန်တော်တို့ဘဝဆုံးရှုံးတာပါ။ပြည်သူလူထုလက်မခံရင်လည်းဘယ်အာဏာရှင်မှမခံပါဘူး။အဲ့ဒါကိုတော့ငြင်းငြင်းကြီးယူသားတယ်ကြောက်မှုတွေကြမှာရင်သက်ကောင်းစီတယ်ရင်ထဲမှာတော့မကျေလက်မှုတွေတော့အဆိုင်ကျဖြစ်တာအဲ့တော့နှစ်ပေါင်းများစွာဘယ်လိုပဲဓာတ်ကံနဲ့တည်းဘယ်လိုတန်ရဲနဲ့ပဲပန်းပြတ်ပါစေအမှန်တရားမြတ်လို့တဲ့စိတ်ဆိုတာကတန်ရဲနဲ့သိကွယ်လို့မရပါဘူးအများအားရှင်းစားတယ်ဒီလိုတို့ရှင်ထဲမှာဒီနေ့ဒီရှိနေသေးတယ်မလားတန်တရားဆိုတာနောက်ဆုံးကြတော့ကျွန်တော်တို့ဒီကနေ့ဒီချိန်ခေါင်းလာနဲ့ပြန်ပြည့်လို့ရလာပြီကျွန်တော်တို့ဒီရှိတယ်မှာဘုရားအောင်စားဖို့အားလုံးကံလုံးကြတဲ့ခေါင်းလံတွေကျဲနေနောက်ပြီးတော့ဒေါံစားသူတွေကိုပုံပုံပြုံးပုံနဲ့ကြာဝတ်လို့ရလာတယ်ဒီမိုကရေစီစကားတွေတိုင်တိုင်ပြောလို့ရလာတယ်အချင်းတို့ညီနဲ့တိုက်ပုံတွေရောမဆိုးတွေပြန်ဝတ်လို့ရလာပြီဆိုတာလက်ငားရတယ်ပေါ့ကျွန်တော်တို့ပြည်သူတွေအတိုင်းအတာတစ်ခုပြေးဆက်ခဲ့လို့ချုပ်များဆိုရင်အသက်တွေကဘဝတွေကိုပြေးဆက်ခဲ့လို့ရတာပါဒီမှာကျွန်တော်ဌာနတွေဆုံးပြောချင်လို့ပါကျွန်တော်ထဲမှာကိုယ်တိုင်ပါပါတယ်ဘဝတွေအားကြီးပြေးလိုက်ရတာအိမ်ကောင်တွေပြုတ်ပြဲသွားတာပြည်သားစုဘဝတွေပြေးလိုက်ရတာမှဒီဘက်ကပေါင်းတဲ့ဇာတ်လမ်းကြီးရှိပါတယ်။ဒါပေမဲ့အဲ့ဒီပုံပေါ်လေးပေါ်တဲ့ဒီထဲမှာပါလာပြီးတော့ဆက်ပြီးတော့ကြံ့ကြံ့ခံပြီးတော့ရက်ပြည်လာ။သူတို့အတွက်လည်းဒီလူလူလူကြီးကအသိမှတ်ပြုပေးပါဆက်ပြီးတော့အားအင်ရှိနေအောင်လို့အမြဲတမ်းညှို့တဲ့ပြည်သူဖြစ်ကြအောင်ကျွန်တော်တို့ပြင်နေပါတယ်။ကျွန်တော်တို့ဘယ်ပါတီဘယ်အဖွဲ့အစည်းတို့မှအစွဲလာမထားဘူး။အားလုံးကျွန်တော်တို့ရဲ့လူလူပဲလို့